Facebook ကနေ ပတ်စံ ရှာဖို့ အတွက် ဆိုရင် ကျွန်တော်တို့ တရက် ထက် နဲ့ တော့ ပြီး ပြော လို့ မရဘူး ပေါ့ နော် ဟို အခြေခံ နေ စပြီး တော့ လုံးဝ ပတ်စံ ဝင် တဲ့ အထိ အသေးစိတ် ရှင်းပြ ပြီး တော့ မှာ ဖြစ် တဲ့ အတွက် ကြောင့် မလို့ ဟို သင်ခန်းစာ အပိုင်း 4-5 ပိုင်း တော့ ရှိ မယ် ပေါ့ နော် ဒါ ကို ကျွန်တော် တနေ့ တပုံ ထုံး နဲ့ တင်ဆက် ပြီး တော့ မှာ ဖြစ် ပါတယ် ဒီနေ့ ကတော့ အပိုင်း 1 ပေါ့ နော် ဒီနေ့ အပိုင်း 1 မှာ ဆိုရင် တော့ အဓိက ကတော့ ကျွန်တော် ဒီ Facebook ကနေ ဘယ်လို နည်း နဲ့ ပတ်စံ ရှာ လို့ ရ လဲ ပေါ့ နော် လာစဉ် 30 ချီ ပြီး တော့ ဘယ်လို နည်း နဲ့ ရှာ လို့ ရ လဲ ဆိုတာ ကို ကျွန်တော် ရှင်းပြ ပြီး တော့ မှာ ဖြစ် ပါတယ် အဓိက အင်ကမ်း ပေါ့ နော် ဒီ Facebook ကနေ ဝင် တဲ့ အင်ကမ်း တော့ ตะชั่วอีสวยดีตะละมาโหตะลาลงป้องมาตะเต็ง 2-3 we belong with me so that target go target tabi bjoda ma mopa u digaro facebook gani bjo pesan shalu yame blue ni in a shalu yamle tu ye sawyan lady bjo o longa chigan wana longa bama di ye chigan ni sabi do longa pesan winne ti pesan toga ti ujno a pine lady lobby divine in the desabi doma pibarabia diniaro tingana pine debono dano jono saleo genoaro digaro commuter nebe bjado bjabi dome bono dabi me phone it မိတ်ဆွေတို့ကကွန်ပျူတာမရှိဘူးဆိုလဲဖုန်းနဲ့လိုက်လုပ်လို့ရပါတယ်ကွန်ပျူတာရှိမှကင်မရာကြီးရှိမှဗီဒီယိုစလုပ်လို့ရမယ်လို့မဟုတ်ပါဘူးဘလို့ဗီဒီယိုတင်လို့ရလဲဆိုတာကျွန်တော်အသေးစိတ်ကျွန်တော်နားလည်သလောက်ပြန်ပြီးတော့ရှယ်ရင်းလုပ်ပြီးတော့မှာဖြစ်ပါတယ်ဗျကျွန်တော်ကတော့ကွန်ပျူတာနဲ့ပြပြီးတော့မယ်ပေါ့နော်ကျွန်တော် Studio Facebook so bi yo ye sha lai ba bya FDUDIO studio FAC FAVOK bo bo no di lo myo studio Facebook so bi ye sha lai ba ye sha lai yin di a paw thong ma bo no Linn le twei ya le myo a paw thong mho le aw ta khu na khu yaung yaung ne le myo bo no ma creator studio Facebook so de di Linn le bo no ai kaung le di kaung le twei ya ba le myo bya ai kaung le de che nei lai ba ဒီ နေ့ သင်ခန်းစာ အရ ကျွန်တော် video တင်တာ တွေ ဘာ ကြောင်း ရာ တွေ တင် မယ် ဒီ လို မျိုး ရှင်း ပြ ပြီး တော့ မှာ မဟုတ် နော် Facebook page ထောင် ပြီး အဲ Facebook page ကနေ ပြီး တော့ ဘလို နီလန်း တွေ နဲ့ ပတ်စံ ရှာ လို့ ရ မလဲ ဆို တဲ့ အခြေခံ ပေါ့ နော် ဒီ Facebook ကနေ ပြီး တော့ ပတ်စံ ရှာ ဖို့ အတွက် intro ចောင်း လေး ကို ပဲ ပြော ပြ ပြီး တော့ မှာ ဖြစ် ပါတယ် creator studio ဝင် လိုက် ရင် ကျွန်တော် ကတော့ creator studio တန်း ရောက် သွား ရယ် ပေါ့ နော် အကယ်၍ မိတ်ဆွေ တို့ ကတော့ ဒီ phone မှာ ဝင် တာ ဆို ရင် ကျွန်တော် တို့ ဟို net တို့ skit တို့ ဒီ လို မျိုး နှိပ် ရ ရဲ့ နေရာ လေး တော့ နည်းငယ် ရှိ မယ် ပြ နော် ဟိုအပေါ်ကနေဆော့ဝဲကြီးပါတယ်ဒေါင်းလုဒ်ဆွဲခိုင်းတဲ့နေရာဟာကြီးပါတယ်ပေါ်လာပြီဆိုရင်လည်းကျွန်တော်တို့ကိုနင့်လောက်လိုက်ပါတော့ဟိုဘယ်လိုပြောရမလဲအမားချက်ကလေးနှိပ်ပြီးပိတ်လိုက်ပါတော့အဓိကကတော့ဒီ subscribe ဒီ view ကြီးပါတော့ဒီ creator studio ဆိုတဲ့ဟို website view ကြီးကိုရောက်အောင်သွားရမှာပါတော့အဲကျွန်မကိုယ့်ရဲ့ page တွေပါတော့ဒါဒီ creator studio ဆိုတာကတော့ကိုယ့်ရဲ့ဟို facebook ကမှာ facebook ထောင်ထားတဲ့ page
အဲ့ဒီနေရာမှာကျွန်တော်အခုဒီမှာပွိုင်းနာပေါ့နော်အဲ့ဒီနေရာလေးကိုလက်နဲ့တစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာမိတ်ဆွေတို့ရဲ့ဒီ Facebook ပေးပေါ့နော်ကိုအလုံးလုံးမဲ့ Facebook ပေးတခုအမှန်ကြီးချက်လိုက်ပါချက်ပြီးရင်တောင်မှ views ဆိုတာလေးရှိရပါတော့အဲ့ဒီ အကြောင်းအရာတွေမှာအများကြီးလာပေါ်လိမ့်မယ်ပေါ့နော်ကျွန်တော်ကတော့အခုမိတ်ဆွေတို့ဗီဒီယိုတင်ပေးနေတယ်ရေလင်းအောင်ဒီဂျစ်တယ်ဆိုတဲ့ ကျွန်တော်မိတ်ဆွေတို့လည်းတိမှာပါကျွန်တော်ရေလင်းအောင်ဘလော့ဆိုတဲ့ ဒီအင်္ဂန်းရှာခြင်းနဲ့မိတ်ဆွေတွေအတွက်ကျွန်တော်တည်တလောက်ကိုပြန်ပြီးရှယ်ရင်းလုပ်ပြရတဲ့သဘောပါဗျ။ဒါပါ1000ဆက်သွားလေးအောင်ပါနော်။ပထမအဆုံးအနေနဲ့ကျွန်တော်တို့ တတိယတစ်ခုကတော့ပိတ်အွန်လိုင်းအီဗင့်ဆိုတာလေးပဲဖြစ်ပါတယ်။နောက်တစ်ခုကတော့ဣန်စတရင်အေဒီယာဖော်လိုက်ဆိုတာလေးဖြစ်ပါတယ်။ဒီနေရာမှာကျွန်တော်ပထမအဆုံးဣန်စတရင်အေဒီယာအွန်ဒီမိုဆိုတာလေးကိုစက်ပြီးရှင်းပြပေးခြင်းပါတယ်။ဒီဣန်စတရင်အေဒီယာအွန်ဒီမိုဆိုတာကတော့ဘာကိုပြောတာလဲဆိုရင်အယူရှင်းဆုံးပြောရရင်ကျွန်တော်စံပယ်တစ်ခုပြပေးမယ်။Facebook ထဲပြန်ဝင်လိုက်မယ်ပေါ့နော်။Facebook
ဒီနေ့ကျွန်တော်ပြောပြမယ့်ဗီဒီယိုကတော့ကျွန်တော်ရဲ့ဒီအတက်ဆော့ဝဲလေးတွေညီပညာအတူထွာလေးတွေပေါ့နော်အဲကြောင့်ရလေးကိုဒါကျွန်တော်ဗီဒီယိုလေးလောက်ပြီးနေစဉ်ညာရှင်းနိုင်မှတင်ပေးနေချန်နယ်လေးပေါ့အဲဒီမှာဆိုကျွန်တော်ဗီဒီယိုလေးတင်နေပေါ့နော်အဲဒီလိုမျိုးဗီဒီယိုလေးတင်တာပေါ့အဲဗီဒီယိုလေးတွေမှာမိတ်ဆွေတို့ဖွင့်ကြည့်လိုက်မယ်ဆိုရင်ကြော်ညာလေးတွေအတူလေးတွေပေါ့နော
second 10 second လို့ကြော်ညာလေးတက်ပါတယ်အဲ့လိုမျိုးဟိုဗီဒီယိုတင်ပြီးတော့အဲ့ဗီဒီယိုမှာ Facebook ကနေကြော်ညာလေးထည့်ထည့်ပေးတယ်အဲ့ကြော်ညာကနေပြီးတော့ကျွန်တော်ပတ်သက်ရှာတာပေါ့နော်ဒါအလွယ်ကူဆုံးနားလည်အောင်ပြောပြပေးရပါတော့အဓိကတော့ Instrument ADF for on demo ဆိုတာကတော့အဲ့ Facebook မှာဗီဒီယိုလေးတင်ပြီးတော့အဲ့ဗီဒီယိုမှာဟိုပေါ်ပေါ်လာတဲ့ကြော်ညာလေးတွေညာနေပြီးတော့ကျွန်တော်ပတ်သက်ရှာတာပဲဖြစ်ပါတယ်ပေါ့နော်အဲ့ဒီလိုမျိုးပတ်သက်ရှာရဖို့အတွက်ဆိုရင်ကျွန်တော်တို့ဘာတွေလိုအပ်လဲဆိုတော့ကျွန်တော်ပြီးရင်ဆက်ပြီးရှင်းပြပေးမယ်နော်ဒုတိယတစ်ခုကတော့ဒါဆိုရင်ကျွန်တော်အတူကောက်ပြောရမယ်ဆိုရင်တော့ Instrument ADF on demo ဆိုတာကတော့ Facebook ပေးထောင်တယ်အဲ့ဒီပေးမှာဗီဒီယိုတွေတင်နေပေါ့နော်ဒါအလွယ်ကူဆုံးပြောရင်အဲ့ဒီဗီဒီယိုတွေမှာပေါ်လာတဲ့ကြော်ညာတွေကနေကျွန်တော်ပတ်သက်ရှာတာပဲဖြစ်ပါတယ်ဒါကျွန်တော်မြန်မာနိုင်ငံမှာဆိုရင်လည်းအခုလက်ရှိလုပ်နေတဲ့သူတွေအများကြီးရှိတယ်ဒီကဒီလိုမျိုး Facebook ကနေဗီဒီယိုတွေတင်ပြီးရှာတာနေပြီးတော့ပဲလာတင်သိမ်းရာချီပြီးတော့ရနေသူတွေလည်းအများကြီးရှိတယ်ပေါ့နော်ကျွန်တော်ကတော့အဲ့လောက်ထိမရပါဘူးအဲနောက်ဒုတိယတစ်ခုကတော့ Fan Subscribe ဆိုတဲ့ဟာလေးပေါ့နော် Fan Subscribe ဆိုတာလေးကိုနမူနာပြရင်ကျွန်တော်ပေးမှာမရသေးတဲ့အတွက်ကျွန်တော် DD Bami Pro ပေါ့နော်အဲ့ပေးနဲ့ sample ပြပေးပါမယ် Fan Subscribe ကဘယ်လိုမျိုးရှာရလဲဆိုရင် DD Bami Pro ဆိုတဲ့ဒီကိုဒီရဲ့ဝင်းပေါ့နော်ပေးပေါ့နော်သူ့ရဲ့ပေးကိုကျွန်တော်တစ်ချက်ဝင်ကြည့်မယ်အဲဝင်းနှိပ်လိုက်ရင်ကျွန်တော်တို့ဆက်ကနည်းနည်းလေးနေ second record လောက်တာဆိုပေါ့နော်အဲကျွန်တော်တို့ DD Bami Pro ဆိုတဲ့ပေးကိုဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ကကွန်ပျူတာနဲ့ကြည့်ရဆိုတော့မပေါ်ဘူးဖြစ်နေလားမသိဘူးမိတ်ဆွေတို့ဆိုရင်ဒီနေရာမှာ follow like တို့ follow လို့မပေါ်ဘဲနဲ့ဒီနေရာမှာ subscribe ဆိုတဲ့ cloud ကလေးပေါ်နေမယ်ထင်တယ်ဗျအဲ့ subscribe ပေါ့နော်အဲ့ subscribe ဆိုတဲ့ cloud ကလေးကိုနှိပ်လိုက်ရင်သူကဒီမှာဒီလိုမျိုးလေးပေါ်လာလိမ့်မယ်ဗျအဲ့ subscribe လောက်ခိုင်းတာပေါ့နော်အဲပြောချင်တာကတော့သူ့ကိုအားပေးခြင်းဟိုနင်းပေါ့နော်လားတဲ့ငွေသဘောမျိုးပေါ့ဒီ Facebook ဒီ
di subscribe လုပ်ပြီးတော့ကျွန်တော်တို့ကိုနင်းပေါ့နော်သူအားပေးလို့ရရဲဆိုတဲ့သဘောပေါ့ subscribe လုပ်လိုက်ပြီဆိုရင်ကိုက master card visa card ဒီလိုမျိုးအဲ့ဒီ card တွေထည့်မယ်အဲ့ card ကနေတစ်ဆင့်သူ့ကိုပတ်စံနှံ့ပေးရဲ့သဘောပေါ့နော်အဓိကတော့ support လုပ်တဲ့သဘောပေါ့သူဒီ video creator ကိုကျွန်တော်တို့ကသဘောကျတဲ့အတွက်ကြောင့်မလို့သူ့ကိုအားပေးပြီးတော့ subscribe လုပ်ပြီးတော့ဒါပတ်စံဟို income ပေးတဲ့သဘောမျိုးပေါ့နော်ဒီဟာကတော့ကျွန်တော်တို့ကျွန်တော်အထင်ပေါ့နော်ကျွန်တော်အထင်ပြောရမယ်ဆိုရင်အရန်အဝင်နှဲမယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုရင်မြန်မာနိုင်ငံမှာ master visa တွေကအခုနောက်ပိုင်းဆိုပို့ဆိုးရယ်ပေါ့နော်ဒေါ်လာဖြည့်လို့မရတဲ့ဘာကြီးကတကြောင်တနည်းအားဖြင့်ပြောရမယ်ဆိုရင် master visa ဆိုတာလူတိုင်းသုံးတာမဟုတ်တဲ့အတွက်လည်းပါမယ်။နောက်တစ်ခုကတော့ဒီတိုင်းကြီးဗျာနေထိုင်ရင်ကိုဘယ်လောက်ပဲကြိုက်တယ်ပဲပြောပြောသူများကိုဒီပတ်စံကိုဒေါ်လာနဲ့သွားပြီးတော့ပေးဖို့ဆိုတာကြီးကတော့နည်းနည်းအရန်နှဲမယ်ထင်တယ်ပေါ့နော်လူတိုင်းတော့မဟုတ်ဘူးပေါ့။ဒါကြောင့်မလို့ဒီ fan subscribe ကတော့ပတ်စံရှာတာအရန်နှဲမယ်လို့ထင်ပါတယ်ဒါကျွန်တော်အထင်ပေါ့နော်ရရတူလည်းရှိရင်ရှိမှာပါကျွန်တော်ကတော့မရပါဘူးဒီ fan subscribe ကနေတပြားမှမရဘူးမရဘူးပေါ့နော်ကျွန်တော်အဓိကရတာကတော့ဒီ video တွေတင်ပြီးရှာတယ် instant adf for on demo ဆိုရဲဒီတဏျာနေပြီးရတာဖြစ်ပါတယ်နောက်တစ်ခုကတော့ pay online event ဆိုတာလေးဖြစ်ပါတယ် pay online event ဆိုတာကတော့ကျွန်တော်လည်းအမှန်တိုင်းပြောရရင်တရားမသိပါဘူးဒါပေမဲ့ဒီမှာရေးပြထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဟိုကျွန်တော်တခါမှမလုပ်ဘူးပေါ့နော် pay online event ဒီဟာလေးတွေကိုကျွန်တော်ရှာပြီးတော့လေ့လာကြည့်ရတဲ့လောက်ဆိုရင်เนาะကိုရဲ့ Facebook page မှာ तू อ่ะအနေပေါ့နော်ဟိုဟိုမှာတင်တန်းဖွင့်တယ်ဗျအဲ့တင်တန်းကိုဟိုတက်ချင်းဟိုပတ်စံပေးပြီးတက်တဲ့သဘောမျိုးပေါ့နော်အဲ့လိုဟာမျိုးလေးတွေကို तू อ่ะ event လေးတွေနဲ့လုပ်သွားရဲလို့ထင်ပါတယ်ကျွန်တော် browser မှာတစ်ချက်ရှာပြပေးမယ်เนาะ pay online event ဆိုတာလေးကျွန်တော်ကတော့ဒီဟာကတော့ကျွန်တော်လည်းမလုပ်ဘူးလုပ်နေရလို့လည်းသိမတွေ့ဘူးတဲ့အတွက်ကျွန်တော်သိနားမလဲဘူးပေါ့နော်pay online event ကတော့ဒီမှာပေါ့နော်ဒီလိုမျိုးလေးတွေပေါ့နော်ပြောမယ်ဆိုရင်တော့ဟိုကိုယ့်ရဲ့ pay မှာတရားဝင်ပေါ့နော်ဟိုသင်တန်းပုံစံမျိုးနဲ့ဖွင့်တယ်လို့ထင်တာပဲဗျဒီဟာကတော့เนาะဒါပေမဲ့ကျွန်တော်နိုင်ငံမှာလောက်တဲ့သူအရန်နေရအတွက်ဒီဟာကတော့ကျွန်တော်မရှင်းပြတော့ဘူးကျွန်တော်လည်းသိနားမလဲပါဘူးအမှန်တိုင်းပြောရင်ကျွန်တော်အဓိကဒီသင်ကန်းစာတွေအကုန်လုံးမှာ Facebook ကနေပတ်စံ30ချီပြီးတော့ share လို့ရမယ်နီလန်အဓိကပြောသွားမှာဒီ instant idea for on demo ဆိုရဲတကြောင်းလေးပေါ့နော်ဗီဒီယိုတင်ပြီးပတ်စံရှာတဲ့အကြောင်းအရာကိုပဲအသေးစိတ်လုံးဝအခြေခံနားဘာမှနားမလဲသူအဆင့်ရနေပြီးတော့လုံးဝပတ်စံထုတ်တဲ့အဆင့်အထိကျွန်တော်အသေးစိတ်ရှင်းပြပြီးသွားမှာပေါ့နော်ဒီဟာကိုပဲအဓိကထားပြီးရှင်းပြပြီးသွားမှာဒါပေမဲ့ဒီဗီဒီယိုက intro ဗီဒီယိုဖြစ်တဲ့အတွက်ကျွန်တော်သိသလောက်လေးအသေးစိတ်အနည်းငယ်လေးတော့လိုက်ပြောပေးသွားမယ်ပေါ့နော်အဲနောက်တစ်ခုကတော့ instant idea for live ပါဒီဟာကတော့ရှင်းပါတယ်ကျွန်တော်အယိုးရှင်းဆုံးပြောရရင်တော့မြန်မာနိုင်ငံမှာဒီ live stream လွှင့်ပြီးတော့ပတ်စံရှာရသေးတယ်ပေါ့နော် live stream လွှင့်ပြီးဈေးရောက်တာမျိုးပြောတာမဟုတ်ဘူးဗျာကျွန်တော်တို့ဥမာ live stream လွှင့်ပြီးတော့ game play တာမျိုးကြီးပေါ့နော် game live stream လွှင့်တာမျိုးကြီးအဲ့လိုမျိုးသူက live ကနေပတ်စံရှာတာပေါ့နော်ဒီနေရာမှာဒီ instant idiot for live နဲ့ instant idiot for on demo ပေါ့နော်ဒီနှစ်ခုကအနည်းငယ်ဟိုသဘောတရားချင်းဆင်တဲ့အတွက်ဒါနားလည်မှုလွဲဝနိုင်ပါတယ်ဒီ instant idiot for on demo ဆိုတဲ့ဟာကတော့ဒါ video ရိုးရိုးဗီဒီယိုကြီးပေါ့နော် video တွေတင်ပြီးတော့ပတ်စံရှာတာပါဒီ instant adf for live ဆိုတာကတော့ကျွန်တော် live stream လွှင့်တာပေါ့နော်လုံးဝ direct live ကြီးလွှင့်တာပါ။ဟိုမှာ gain source နေရာကို live လွှင့်မယ်။ဒါမှမဟုတ်တခုခုကို live လွှင့်မယ်ဒီလိုမျိုး live လွှင့်ပြီးတော့ပတ်စံရှာတာပါ။ဒီဟာကတော့ဘယ်ကနေပတ်စံရှာရလဲဆိုရင်အဲ့ live လွှင့်တဲ့နေရာမှာ तू ကဟို star ပေါ့နော် star ပေးပြီးတော့ကျွန်တော်တို့ကျယ်လေးတွေပေးတာပေါ့နော်အဲ့လိုမျိုးကျယ်လေးတွေပေးပြီးတော့ပတ်စံရတာမျိုး creator ပေါ့နော်ဒီ streamer ကနေပြီးတော့ပတ်စံရတာရှိတယ်။နောက်တစ်ခုက live လွှင့်တဲ့အချိန်မှာကြော်ညာလေးတွေအတူထားလေးတွေပေါ့နော်ကျွန်တော်တို့ဒီ area clip တက်ဟိုပြပြီးတော့ပတ်စံရတာမျိုးလည်းရှိပါတယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ brand contact ပေါ့နော် brand contact ကတော့ကျွန်တော်တို့နိုင်ငံမှာလည်းအရန်နေပါတယ်သုတ်တဲ့သူကနော်အဲ့ဒါကျွန်တော်လည်းမလုပ်တော့အတိအကျတော့မသိဘူးဒါပေမဲ့ကျွန်တော်လေးလာသလောက်ကျွန်တော်လေးလာဘူးသလောက်ပြန်ပြီးပြောပြပေးရမယ်ဆိုရင် brand contact ဆိုတာကတော့ဘာကိုပြောရလဲဆိုရင် तू ကဟိုဒီကောင်အောင်မြင်သွားပြီဆိုရင်ပေါ့နော် Facebook ကနေပြီးတော့ဥမာကျွန်တော်ဆိုရင်ဒီ Yellow Digital ဆိုရယ်ပေးပေါ့ဒီကောင်ကဒီ brand contact အောင်သွားပြီဆိုရင်အခြားပေးတစ်ခုကိုဟိုဥမာ Vivo ကကျွန်တော်ကစပွန်ဆာပေးခြင်းလဲဆိုရင်ဥပမာပြောတာပေါ့နော် Vivo ပေးရကျွန်တော်ကစပွန်ဆာပေးခြင်းလဲဆိုရင်ဒါ Vivo ကျွန်တော်ပို့တွေပိုင်းတင်တဲ့ခါမျိုးမှာ Vivo ပေးကိုတက်တွဲပြီးတော့သူ့ဥမာရှိတဲ့ brand တွေကိုကြော်ညာပေးတာပေါ့နော်အဲ့လိုမျိုးပတ်စံရှာတယ်လို့ထင်တာပဲဗျာနော်ဒါကျွန်တော်အတိအကျမသိပါဘူးကျွန်တော်အဓိကခုနဗီဒီယိုအစမှာပြောခဲ့သလိုပဲ Facebook ကနေပြီးတော့လာစဉ်ပတ်စံ30GB ရှာတဲ့အကြောင်းအရာကိုကျွန်တော်ကတော့ဒီအပေါ်ဆုံးတစ်ခုပေါ့နော် instant idiot for on demo ဆိုတဲ့ဗီဒီယိုတွေတင်ပြီးတော့ပတ်စံရှာတဲ့နီလန်းကိုပဲကျွန်တော်အသေးစိတ်ပြောသွားအောင်ပါပေါ့နော်ဒါကတော့ကျွန်တော်သိသလောက်ကလေးငါဒီ၅မျိုးကိုရှင်းပြပေးတာပဲဖြစ်ပါတယ်ဟိုအမားပါရင်လည်းခွင့်လို့ပေါ့နော်ဒီနေရာမှာဒါဆိုရင်ကျွန်တော်တို့ဆက်ပြီးကြည့်မယ် instant idiot for on demo ဆိုတဲ့ပေါ့နော် Facebook မှာဗီဒီယိုတွေတင်ပြီးပတ်စံရှာဖို့အတွက်ဆိုရင်ဘာတွေလိုအပ်လဲပေါ့နော်အဲ့လိုမျိုးပတ်စံဝင်ဖို့အတွက်ဆိုရင်အဟဟာကိုအသေးစိတ်ထပ်ပြီးပြောအောင်အသေးစိတ်ကြည့်ဖို့အတွက်ဆိုရင် view ဆိုရဲဒီအောက်ကဒီမြားလေးကိုတစ်ချက်နှိပ်လိုက်ပါတော့နော်လင်းပြားလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ရင် तू ကဒီ Facebook page တစ်ခုမှာ
လိုအပ်တဲ့လိုအပ်ချက်တွေပေါ့နော်Facebook ပေးမှာဗီဒီယိုတင်ပြီးတော့ပတ်စံဝင်ဖို့အတွက်ပေါ့နော်ပတ်စံစဝင်ဖို့အတွက်လိုအပ်ချက်တွေကိုသူကဒီမှာအချက်၄ချက်ရှိပါတယ်တာမန်အားဖြင့်ပေါ့နော်အဲပထမအဦးဆုံးချက်ကတော့ follow our policy ပေါ့နော်ပြောချင်တာကတော့ဒီ Facebook ကနေပြီးတော့မော်ဒီတိုက်ဇေးရှင်းပေါ့နော်ဒီဗီဒီယိုတွေတင်ပြီးတော့ကြော်ညာနေပြီးတော့ပတ်စံရှာဖို့အတွက်ဆိုပထမအဦးဆုံးကသူတို့ Facebook ကနေချမှတ်ထားတဲ့စီမံစည်းကမ်းတွေကို ဒီဗီဒီယိုတင်တဲ့ပေးရလိုက်နာဖို့လိုတယ်ပေါ့နော်ကျွန်တော်ဆိုရေလျံဒီဂျစ်တယ်ပေးရနေတင်တယ်ဆိုအဲရေလျံဒီဂျစ်တယ်ပေးရသူ့ အလွယ်ကူဆုံးမှတ်ချင်ရင်တော့Facebook ကနေချမှတ်ထားတဲ့သူ့ရဲ့စီမံစည်းကမ်းတွေပေါ့နော်ဥပမာအပြင်ပြောရမယ်ဆိုရင်copyright ပဲ copyright ဆိုရင်ဒါသူများသူများရဲ့မူပိုင်ဗီဒီယိုတွေကိုသွားပြီးတော့copy ကိုပြန်ဒေါင်းလုပ်ဆွဲပြီးပြန်ပြီးတင်ဝင်မရှိဘူးလို့ဒီလိုသဘောမျိုးကြီးပေါ့နော်ပြီးရင်သူများတီးလုံးတန်နေတဲ့အတန်တွေကိုဒီလိုမျိုးတင်ဝင်မရှိဘူးအဲ့လိုသဘောမျိုးပေါ့နော်အဲ့ဟာတွေကိုပြောတာပါအ
like နာရမယ်ပေါ့နော်ဒီ Facebook ကနေပတ်စံရှာမယ်ပေးရပေါ့ဒုတိယတစ်ခုကတော့ follower ပါ Facebook ကနေပတ်စံအစားရှာဖို့အတွက်ဆိုရင် monetization လို့ခေါ်တယ်ဒီကြော်ညာတွေဝင်အောင်ပတ်စံဟိုပတ်စံဝင်အောင်ပေါ့နော်ကြော်ညာတွေထည့်လို့ရအောင်ရှောက်ဖို့အတွက်ဆိုရင် pay follower အနည်းဆုံး1000ပေါ့နော် pay follower 1000 follower လိုရပါတယ် like တွေပါရင်မလိုဘူးနော်အဓိက follower follower 1000ပြည့်ဖို့လိုရတယ် follower 1000ဆိုရင်ကျွန်တော် 10k ကိုပြောတာပေါ့နော် follower 10k ပြည့်ဖို့လိုရပါတယ်ဟော10k ဒီအချက်၄ချက်လုံးပြည့်မှာနော် 10k ပြည့်ုံနဲ့စရှောက်လို့ရတာမဟုတ်ဘူးဒီအချက်၄ချက်လုံးသူကစိမ့်နေမှာပေါ့နော်ဒါဆိုရင်ကျွန်တော်ဆိုရင် follower hour policy သူ့ရဲ့စီမံစည်းကမ်းနဲ့မကိုက်ညီရဲ့အတွဲမှာနီးနေလို့မျိုးနီးနေများဘူးဗျအဲအဲ့လိုသဘောမျိုးပေါ့နော်ဒီအချက်၄ချက်လုံးကိုက်ညီသွားပြီဆိုရင်ဒီလိုမျိုးအကုန်လုံးအစိမ်းဖြစ်သွားလိမ့်မယ်အဲ့လိုအစိမ်းဖြစ်သွားပြီဆိုရင်ဒါကျွန်တော်တို့စပြီးရှောက်လို့ရပြီပေါ့နော်အဲ follower 10k ပြည့်ဖို့လိုရပါတယ် 10k ပြည့်ပြီဥပမာ 1k လို့ 2k လို့မျိုးဆိုရင်ဒါစရှောက်လို့များသေးဘူးပေါ့နော် follower 10k ပြည့်မှ monetization စရှောက်ပြီးတော့ကျွန်တော်တို့ video တင်ပြီးတော့အဲ့ video မှာကြော်ညာရရနေပတ်စံရမှာပေါ့နော်အနည်းဆုံး follower 10k ပြည့်ဖို့လိုရတယ် like မလိုဘူးနော်ဒုတိယတစ်ခုကတော့ creating engagement content ပေါ့နော်ပြောချင်တာကရက်ပေါင်း60ပေါ့နှစ်လအတွင်းကိုวิดีโอတွေဇက်တိုက်တင်သွားမယ်ဆိုရင်အဲ့တင်တဲ့ရက်ပေါင်း60အတွင်းကိုသူကကြည့်ရှုတဲ့သူကပေါ့နော်တိုးတဲ့ view တိုးတဲ့ view ဆိုတာဗီဒီယိုတစ်ခုတည်းကိုပေါင်းတာမဟုတ်เนาะဟိုဗီဒီယိုတင်ထားသမျှ2လအတွင်းတင်ထားသမျှဗီဒီယိုအားလုံးပေါင်းလိုက်ရင်အဲ့ဗီဒီယိုမှာရှိတဲ့ view ပေါ့နော်အဲ့ view ကသူကဘယ်လောက်ရှိရမလဲဆိုရင်ဒီမှာသူရေးပြထားတယ်ပေါ့နော်ခု100,000-1,000-3,000ပေါ့နော်ခဏလေးမိနစ်ပေါင်း6သိန်းရှိဖို့လိုအပ်တယ်ပေါ့နော်ဟိုမိနစ် view 6သိန်းပြည့်ဖို့လိုအပ်တယ်ပေါ့ရက်ပေါင်း60အတွင်းကိုရဲ့ပေးမှာတင်ထားတဲ့ဗီဒီယိုတွေကရက်ပေါင်း60အတွင်းရက်ပေါင်း60အတွင်းပေါ့နော်ဟိုမိနစ်ပေါင်း6သိန်းရှိဖို့လိုရပါတယ်ဒါကတော့အမှန်တကယ်ကတော့နေတိုင်းတင်သွားမယ်ဆိုရင်နေတိုင်းမဟုတ်ပြတပတ်ကိုတပုံနှုံးလောင်းနဲ့တင်သွားမယ်ဆိုရင်တော့မှတေချာရေရှည်တင်တယ်ဆိုရင်2လအတွင်းက AC ပြည့်တယ်ဗျာနော်ဟိုပြောတော့6သိန်းလို့ပြောတာ Facebook မှာဒီတိုင်း new feed ဆွဲသွားရင်တော့မှ view ကတိုးနေတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့လိုမျိုးအဲကျွန်တော်အထင်ပြောရရင် 1 minute view ကိုသူဆိုလိုချင်တယ်ထင်တာပဲဒါပေမဲ့အဓိကကတော့ကိုက Facebook ကနေပတ်စံရှာဖို့အတွက်ဆိုရင်ဒီဟာတွေကိုလည်းတိတော့တိထားတင်တယ်ပေါ့နော်ဒါပေမဲ့ဒီဟာကြီးပဲထိုင်ကြည့်နေလို့မရဘူးဗျာကိုအဓိကလောက်ရမယ်အကြောင်းအရာတော့ကိုက video တင်ပြီးပတ်စံရှာမှာဖြစ်တဲ့အတွက်ကြောင့်မလို့လူစိတ်ဝင်စားမဲ့ video တွေ viewer တွေအတွက်အကျိုးရှိမဲ့ video တွေကိုနေ့စဉ်တင်ပြီးသွားပေးဖို့လိုတာဗျကျွန်တော်ရဲ့အထင်ကျွန်တော်ခံယူချက်ကိုပြောပြပေးရပါတော့ဒီလိုမျိုးတင်သွားမယ်ဆိုရင်ဒီဟာရဲ့ AC ပြည့်သွားမှာပါဒါသိအောင်လို့ပဲရှင်းပြပေးတာဒါကြီးထိုင်ကြည့်ပြီးတော့ပတ်စံဝင်ပါသေးဆိုပြီးထိုင်ဆောင်နေလို့လည်းကျွန်တော်အဆင်မပြေဘူးဗျာနော်ကျွန်တော်ပြောချင်တဲ့အကြောင်းအရာအဲရက်ပေါင်း60အတွင်းဒီကိုတောက်လျှောက်တင်တဲ့ဗီဒီယိုတွေကနေပြီးမိနစ် view ပေါ့နော် 1 minute view သူက6သိန်းရှိဖို့လိုအပ်တယ်ပေါ့နော်အဲ6သိန်းပြည့်သွားမှသာလဲဒါကျွန်တော်တို့ monetization ရှောက်ပြီးတော့ပတ်စံဆက်ရှာလို့ရမယ်နောက်တစ်ခုကတော့ active video ကတော့အရန်လွယ်ပါတယ်ကိုရဲ့ပေးမှာဗီဒီယိုတင်ထားတဲ့ဟာကအနည်းဆုံးပေါ့နော်ဗီဒီယိုတော့၅ပုဒ်လားမသိဘူးပဲကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်မစာရေးပေးထားလိမ့်မယ်ဩမyou must have a later အနည်းဆုံး5 on ဒီမျိုးဆိုဟုတ်တယ်နော်ကိုယ့်ရဲ့ပေးမှာဗီဒီယိုကအနည်းဆုံး၅ပုဒ်ရှိဖို့လိုအပ်တယ်လို့ပြောတာပေါ့နော်သူကတစ်ပုဒ်ကို 20% ပြည့်ရယ်၅ပုဒ်ဆိုရင် 100% ပြည့်သွားပြီဥမာ၅ပုဒ်ကတော့ဗျာကျွန်တော်၅ရက်တင်တော့၅ပုဒ်ပြည့်ပါတယ်ဒါ2လဟိုတွင်ဆိုတာအကြိုက်တင်လို့ရပါတယ်เนาะပြောမယ်ဆိုရင်ကျွန်တော်ပေးမှာဆိုရင်ဗီဒီယိုတင်ထားဘူးက2ပုဒ်ပဲရှိသေးတဲ့အတွက် 40% လို့ပေါ်နေတာပေါ့เนาะဒါနောက်ပိုင်းညာတာအော်တိုပြည့်သွားပါလိမ့်မယ်ဒီဟာလေးကလွယ်တယ်ဒီကောင်လေးလွယ်တယ်
ဒီကောင်လည်းဗီဒီယိုတေချာတင်အေးဆေးပြေနိုင်တယ် follower လည်းတန်းခေပြင်ရှောက်လို့ရပြီအဓိကအရေးကြီးတာ follow our policy ဆိုတဲ့သူတို့ရဲ့စီမံစီကံနေသူတို့ရဲ့စီမံစီကံဆိုတဲ့နေရာမှာလဲကိုကဘာမှနားမလဲသေးဘူးဆိုရင်အသေးမှတ်ထားခြင်းနဲ့အလို့မှတ်ထားခြင်းနဲ့အကြမ်းမြင့်မှတ်ထားခြင်းနဲ့ဆိုရင်တော့လွယ်ကူဆုံးနည်းလမ်းတော့ကိုပိုင်ဗီဒီယိုတွေလုတ်ပြီးတင်ပါကိုပိုင်ဗီဒီယိုလုတ်တင်တော့သူတို့ policy ကညှိမယ်ဆိုတာအရန်ရှားတယ်ပေါ့နော်အဲဒီနေရာမှာကိုပိုင်ဗီဒီယိုလုတ်မှာပတ်စံရလို့တော့ပြောချင်တာမဟုတ်ဘူးဗျာဟိုဥပမာ YouTube ကဗီဒီယိုတွေဒါမှမဟုတ် အချားအကြောင်းအရာမျိုးမျိုးနဲ့အပြင်အပြန်ပြန်ပါဗီဒီယိုတွေကိုကျွန်တော်တို့ဟိုဒေါင်းလုဒ်ဆွဲပြီးတော့ဟိုအက်ဒစ်လုပ်ပြီးတော့အက်ဒစ်စကေးကောင်းတဲ့ဆိုရင်ပေါ့နော်အက်ဒစ်လုပ်ပြီးတော့ကျွန်တော်တို့နောက်ခံအတောင်းတွေအတန်တွေပါပြောင်းဒီလိုမျိုးတွေကိုပိုင်အတန်တွေပြန်ထည့်ပြီးတော့ပြန်ပြီးလုပ်ပြီးတော့ပတ်စံရှာနေသူတွေလည်းအများကြီးရှိရပါတော့နော်အကောင်းဆုံးကတော့ကိုပိုင်ဗီဒီယိုလုံနိုင
idea on demo လို့ခေါ်တယ် Facebook ကနေပြီးတော့ပိတ်ထောင်ပြီးတော့ကျွန်တော်အဲ့ပေမှာ video တွေတင်ပြီးပတ်စံရှာဖို့အတွက်ဆိုရင်အဓိကလိုအပ်ချက်၄မျိုးရှိပါတယ်သူတို့ရဲ့စီမံစည်းကမ်းတွေနဲ့ကိုက်ညီတဲ့ video တွေတင်ဖို့လိုအပ်တယ် follower တန်းကြီးပြေးဖို့လိုတယ်ရပ်ပေါင်း60အတွင်းကိုတင်ထားတဲ့ video တွေကနေပြီးတော့ minute view 1 minute view 6သိန်းပြေးဖို့လိုအပ်တယ်နောက်တစ်ခု video အနည်းဆုံး5ဘုတ်တင်ဖို့လိုအပ်တယ်ပေါ့နော်ဒီအချက်၄ချက်နဲ့ကိုက်ညီသွားပြီဆိုရင်တော့ကျွန်တော်တို့နောက်ပိုင်း modification ရှောက်ပြီးတော့ပတ်စံရှာလို့ရပါပြီအဲကျွန်တော်နောက်နေ့မှဒီ Facebook page ထောင်ကြီးကနေစပြီးတော့ video တွေတင်ပုံတင်ပြီးအော်တနေ့ငွေငွေဘယ်လောက်ရလဲကြည်ပုံကြည်နီးတလငွေငွေဘယ်လောက်ရလဲကြည်ပုံကြည်နီးအဲ့ဟာလေးတွေကိုအသေးစိတ်အကုန်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီကြောင်းရရင်လည်းပတ်သက်ပြီးသိရှိကျင်နေဆိုရင်တော့ကျွန်တော်ရဲ့ channel ကို like and follow လေးလုပ်ပေးထားပါခင်ဗျာဒီ video လေးတော့ဒီမှာပဲအဆုံးတက်ခွင့်ပြုပါဗျ video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းတူးချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ